ဗိုလ်ချုပ်စိုးမင်းထွန်းတို့ဘွယ် GDP မှာပြတ်သက်ခံရလို့တဲ့ဟဲ့စစ်ကောင်စီရဲ့အလိန်ကောင်းကင်ဖခင်ချီဗိုလ်ချုပ်စိုးမင်းထွန်းကတော့အခုချိန်မှာစေယုံမှာဒေလာရှင်လာမတီးရသေးပါဘူးဗိုလ်ချုပ်စိုးမင်းထွန်းရဲ့သူ့ရဲ့အရာရှိ၁၀တယောက်ကမင်းညာကနေပြီးတော့ရှိ GDP တခုမှာတွားရောက်ပျော်ပါခဲကြားရလို့သိရပါတယ်ဒီတရင်ကိုရရှိထားတဲ့ပြည်သူရဲဘော PDF တွေကလည်းကြိုတင်ပြင်ဆင်ထားနေသူပါတယ်။ဆိုမဲလုံးတို့အဖွဲရောက်ရှိလာပြီး30မိနစ်လောက်အကြာမှာပဲမျက်နှာဖုံးဆွတ်ထားတဲ့အမည်မသိလက်နက်ကအယောက်30လောက်က KTV ထဲကဝင်ရောက်လာပြီးတော့ဗိုလ်ချုပ်စိုးမင်းထွန်းတို့အဖွဲကိုပြစ်ဒတ်သွားတယ်လို့ဆိုပါတယ်။ပါလာကြတဲ့ဗိုလ်ချုပ်စိုးမင်းထွန်းရဲ့အရာရှိဆယ်ယောက်ကလည်းဇော်မင်းလုံးကိုအသက်ပဲကာကွယ်ပေးခဲ့ကြရလို့သိရပါတယ်စစ်ကောင်စီဘက်ကလည်းအရေးပေါ်တက်တွေလှုပ်ပေးခဲ့ပေမယ့်ဗိုလ်ချုပ်ဇော်မင်းထွန်းနဲ့ပါလာတဲ့အရာရှိတွေအကုန်တည်ခဲ့ပြီးဖြစ်ပြီးတော့ဗိုလ်ချုပ်ဇော်မင်းထွန်းဟာလည်းခြေသုံးချက်ထိထိမှန်ခဲ့ပြီးတော့အခုစေရုံမှမတည်မရှင်ဖြစ်နေရပြီလို့သိရပါတယ်လိန်နာများတဲ့ဇော်မင်းလုံးရေမြင်မြန်တည်ပါစေခင်ဗျာ